မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှေးဥစွာဖျားသခင်ရဲ့ခြေတော်ကိုချီးမွမ်းပါတယ်အတ္တများနဲ့နိုင်ငံတော်ဆိုတဲ့ခေါင်းစဉ်နဲ့ဒီနေ့တမန်တော်စနစ်ကဟေရုမင်းအကြောင်းကိုဆင်ခြင်သွားခြင်းပါတယ်ဟေရုမင်းဟာမတရားမှုအပေါင်းနဲ့ပြည်စုံတဲ့သူဖြစ်တဲ့အပြင်ဘုရားသခင်ကိုစော်ကားပြောမှရှုတ်ချတဲ့မင်းဖြစ်တယ်သူအခွင့်အာဏာကိုထိပါလာတဲ့သူတွေကိုလည်းရရဆက်ဆက်နှိတ်ကွက်ခဲ့တဲ့သူဖြစ်တယ်ဟေရုမင်းဟာတမန်တော်အခန်းကြီး17ထဲကိုကြည့်တဲ့အခါမှာခရစ်တော်ကိုယုံကြည်တဲ့သင်းဝင်သူတချို့ကိုညှင်းဆဲဖို့စီရင်တယ်ယောဟန်ရဲ့အကူယာကုတ်ကိုဓာတ်နဲ့ကွပ်မြတ်ပြီးတော့မှယူရလူတွေကအားရဝမ်းမြောက်တာကိုတွေ့တဲ့အခါမှာပေတရုကိုဖန်ဆီးပြီးတော့မှပတ်တခါပွဲလွန်တဲ့အခါမှာတတ်ဖို့ဆက်ပြီးတော့မှစီရင်တယ်ဒါပေမဲ့ဖိယသခင်ရဲ့ခြေထောက်ကြောင့်ပေတရုဟာအချင်းထောင်ထဲမှာအဆောင်တွေကြားထဲကနေအံ့ဩစရာကောင်းလောက်အောင်ကောင်းကင်တမန်တွေအားဖြင့်လွတ်မြောက်သွားခဲ့တယ်နောက်ဟေရိုမင်းဟာယူရပြည်ကနေကက်သရီမြို့ကိုသွားတဲ့အချိန်တူတူမြို့သားတွေနဲ့စီးတုံမြို့သားတွေကိုအမျက်ထွက်ပြန်တယ်အမျက်ထွက်တဲ့ကိစ္စကတူတူနဲ့စီတုံဆိုတာပင်လယ်စိတ်ကမ်းမြို့တွေဖြစ်တဲ့အတွက်ကုံသွေးရေးကိစ္စတွေကြောင့်အမျက်ထွက်တာဖြစ်နိုင်ပါလေ။ဒါကြောင့်လူတွေကအတွင်းဝင်ဘလက်တူကနေတဆင့်ဟေရုအမျက်တော်ပြေစေဖို့တောင်းပန်ကြတယ်။တမန်တော်အခန်းကြီး17အငယ်21ကနေ23မှာဟေရုမင်းသည်လည်းချင်းချက်တော်နေ၌မင်းမြောက်တစားကိုဝတ်ဆင်၍ပလင်တော်ပေါ်မှထိုင်လေထိုသူတို့အားမိန့်တော်မူ၏လူများတို့ကဤအတန်သည်လူဤအတန်မဟုတ်ဖျားသခင်ဤအတန်ဖြစ်၏ဟုကြေးကြော်ကြသည်ရှိသောထိုမင်းကြီးသည်ဖျားသခင်ဤဂုံအတီတော်ကိုမထောက်ထားသောကြောင့်ထိုခဏချင်းတွင်ထာဝရဖျားဤကောင်းကင်တမန်သည်ဒဏ်ခတ်၍ကိုယ်တွင်း၌ပိုးများကြိုက်သဖြင့်အနှိမ့်ဆရောက်လေ၏ဟေရိုမင်းဟာသူအတတွေနဲ့နိုင်ငံတော်တည်ထောင်နေခဲ့တဲ့သူဖြစ်တယ်သူကိုထိပါရင်နိုင်ငံတော်ကိုထိပါတယ်လို့ခံယူထားပြီးတော့မှဘုရားသခင်ကိုဆန့်ကျင်နေခဲ့တဲ့သူဖြစ်တယ်။လူတွေကသူ့ရဲ့အာဏာကိုကြောက်လို့သူ့ရဲ့အမိန့်တော်ကိုဘုရားသခင်ရဲ့အတန်တော်ပဲလို့တစိုးလက်ဆောင်တွေနဲ့ဝိုင်းပြီးတော့မှမြောက်ပြင်ချီမြောက်ပြောဆိုကြတယ်။အဲ့ဒီအခါမှာဘုရားသခင်ရဲ့ဂုံအတီးရတော်ကိုမထောက်ထားတဲ့အတွက်ကောင်းကင်တမန်ဒဏ်ခတ်ပြီးတော့မှကိုယ်တွင်းပိုးတွေကိုက်ပြီးတော့မှချက်ချင်းအနှိမ့်ဆရောက်သွားရတယ်။ဒါဟာ AD 44ခုလောက်မာပေတရုထောင်ကနေလွတ်မြောက်ပြီးတော့မှ9ရက်အတွင်းဖြစ်သွားတယ်လို့ဂျူးလူမျိုးတမိုင်းပညာရှင်ယောရှဖတ်ကမှတ်တမ်းတင်ထားပါတယ်တုတ်တန်အခန်းကြီး17အငယ်10မှာတော့ဖြောက်မှတ်တော်သူသည်ဒုက္ခတွေကလွတ်မြောက်၍သူ့ကိုယ်စားမတရားသောသူခံရ၏ဒါဟာဘုရားသခင်ကဖြောက်မှတ်တဲ့သူတွေကိုဟေရုမင်းကြောင့်ပို့တော့မှမဆုံးရှုံးစေခြင်းလို့ဒဏ်ခတ်စီရင်လိုက်တာဖြစ်ပါတယ်တကယ်လို့ဘုရားသခင်ကဟေရိုမင်းကိုစောစောစီစီအရေးမယူအပြစ်မပေးဘူးဆိုရင်ဖြောက်မှတ်တဲ့သူတွေအချီးနီးတေချာရမှာဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာမှာအတ္တတွေနဲ့နိုင်ငံတော်တည်ဆောက်လို့မရပါဘူးစိတ်လုံးအသက်တာထဲမှာအတ္တတွေနဲ့နိုင်ငံတော်ထက်ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်တတ်ဖို့အရေးကြီးပါတယ်ဒါကြောင့်သခင်ယေရှုခရစ်တော်ကပါရိရှဲတွေကိုဘယ်လိုပြောခဲ့သလဲဆိုရင်လူကအခန်းကြီး7အငယ်27မှာဘုရားသခင်ရဲ့နိုင်ငံတော်သည်သင်တို့၏အထင်း၌ရှိတယ်လို့ပြောခဲ့ပါတယ်။ဆိုလိုတာကလူအသက်တာဟာစိတ်လုံးထဲမှာအတ္တမမာနတွေနဲ့ပြည့်နေတဲ့အတ္တနိုင်ငံတော်တည်ထောင်မဲ့အစားဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ဖို့ဖြစ်တယ်။အတ္တမမာနတွေနဲ့ပြည့်နေတဲ့နိုင်ငံကတော့စာဒံမနအုပ်ဆိုးနေတဲ့အတ္တမျိုးပဲဖြစ်တယ်။စာဒံမနအုပ်ဆိုးနေတဲ့အတ္တကတော့ခိုးမယ်၊တတ်မယ်၊ဖျက်ဆီးမယ်ဆိုတဲ့အတ္တပဲဖြစ်တယ်။ဘုရားသခင်အုပ်ဆိုးတဲ့နိုင်ငံတော်ကတော့အသက်လူယုံမြတ်မကအထူးသဖြင့်အသက်နဲ့ပြည့်စုံပြီးတော့မှပျော်ရွှင်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းတွေနဲ့လွမ်းခြုံထားတဲ့အသက်တာပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာအတ္တများနဲ့နိုင်ငံတော်တည်ဆောက်နေတာမဟုတ်ဘဲနဲ့ဘုရားသခင်အုပ်ဆိုးတဲ့ဘုရားသခင်ရဲ့နိုင်ငံတော်ကိုစိတ်လုံးထဲမှာတည်ထောင်ဖို့ကြားနာဆင်ခြင်တဲ့အရောက်စတိုင်းအပေါ်ဘုရားသခင်အသက်တဖန်ကောင်းချီးပေးပါစေ။အာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်